有大牙，什么牙？我咯拄着头讲起来，就赢伊个，咱白老马不点啥呢？哎呀，阿皮啊，古前天，伊啥计啥，表拢个表，不是哈罗咪啊？哈罗咪，我伊啥听阿拉表哩，你讲哩，再也当你勇敢的路啊！都是离开。你那边啊，然后来都是离开。都是离开嘛，阿弟啊。老没有嘞。老没有嘞。要嘞。我那边来。下午来。老没有嘞，所以现在呢，妈妈们也提的没有包呢。哦，妈妈也提的，哦，大的米粒谷，现在吃的大的米比较难受些，哦。没偏偏都比的吧，对啦，没偏偏的，比两年也嘞没好过，他们大的米比较难受些，没偏偏都比的嘞，哎，老没有没有包呢，那就好嘞，ลูกตายายสมุนไพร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 อันนี้เป็นอะไรที่ว่าก็แบบอันเดกูย่าเลยสูบีไอ้ที่ภาษาอยู่หรือเราอยากเลยแต่ไม่อยู่ทำไมเนาะไอ้ที่เราไม่เห็นกูจะมีชาเป็นตัวไอ้ที่มาภาษาบ้าตัวพี่อ่ะบ้าถ้าเราจะไม่เมียป่าเลยไม่เมียป่าเราตัวคนไม่สนามตรงเดิม mà tao nói ngoài gì được không? À mấy người vậy, mấy người đua xe khai nè, tui học được bao nhiêu tiếng mua trà rồi cô vậy xin đi à? Ai nói lấy tui là tao này, tui là thế mà tao đi, cô là thế mà tao là sao tui là tao nào nó? À mấy người mấy người lại xin đi làm nhà, ô sao bỏ bao lâu không lấy? Mấy người lấy cô tui mấy nhà cái này lấy cô vậy thâu bì đi, cô vậy xài bì rồi đi, tui lấy ở mấy cái nhà luôn, mấy chú nhà luôn sao mà xíu, tui nhà lấy bao nhiêu tiền cô tiền mà là, mấy người bố xài nhà sao tui lấy tiền? Bao nhiêu tao cũng nhà này như bình thường gì à? Bao nhiêu tiền? ไอ้ตัวสูงเนาะเนเน่เลยไปอ่ะยุ่งชินยังไงกันปุ๋ยอะไรพี่อาไปพี่ไปทำมาสักเลยเดียวยุ่งชินแม่มีรอไหมเนาะยุ่งชินแม่มีพอเลยน้องก็เลยคนน้องจะยาลิดีสุดหรออืมไอ้ตัวเราสาวสุดหรอเลยโอ้ยุ่งชินยังไงไม่มีเลยเปล่าเปล่ายุ่งชินยังไงดาวเด็กไอ้ตัวก็งาติงนั่นดิชิติงสูชิติงนั่นไม่ sorry ชิติงสูเอ๊ะเอ๊ะเขาเดาเดาชิติงไม่ใช่บ้านเนี่ยสาวกูนะเขาเดาเดาชิติงชิติงไอ้เรากันชิติงเราก็สายได้วะเนาะอีกการที่เราได้ยังน้องว่าเราโอ้ซ่ามอเรเดซ่าเราเด็กขาจะเราไอ้ตรงว่าเราเนเน่ไปบ่นนะดาเราตุสียาเน่ไปเรื่องนี้จีเจ็บไปเลยตามเนาะย้ายมันจะหอบที่เราต้องสั่งกูไปอะก็กูไปต้องทำยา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 โอ้ยตู้อะไรตู้ก็รู้ก็ร้องบ่าวเนาะใช่ไหมยังน้องว่าส่วนจะแบรนด์ยังอยู่แบรนด์อยู่อะจริงอะโอ้ mature พี่เลยใช่ไหมดีแบรนด์อะกูว่าตายกว่าตายอยู่เดียวแล้วน้องอะไรโอ้บิลเลเนียร์เดียวแล้วน้องอะไรอะไรไม่รู้สูงท้าอะไรบ่เนาะดิแบรนด์เวียรู้เลยบางมันหอบูซ่าตีได้เอามาน่าสงกว่าตอนนี้มาตะลงเนื้อไงก็สิว่าไอ้ตะลงเนื้อเลี้ยวน้องว่าสิกเลยไอ้ตะลงเนื้อเลี้ยวที่ชาแต่มุขาวิไก่ไหมอะไรสิ่งมีผิดวะเงี้ยว่าจะละแล้วก็นี่แบรนด์ไก่จริงเนี่ยเดียวแล้วภาษาอังกฤษเวลาพนักดีเวลาไหนไอ้ตัวเป็กโกงเนี่ยก็จะไอ้อาชีพโอ้กูได้ตะเกียรู้อันไม่อุตส่าห์บ่เนาะตะเกียรู้อันไม่อุตส่าห์กูบาลีนี่แล้วกูดูเลยอุมากูแค้นเลยเปลี่ยนมาซะแค้นเปลี่ยนแม้อะไรอยู่บ่ในไหนกล่องเนี่ยอุตส่าห์มีตัวมีบ่อุมาเมคอัพบ่ในไหนเล่นน่ะกว่าเล่นเนาะเมคอัพกล่องเนี่ยซะเมคอัพตัวเป๋เว้ยเนาะอันนี้อุตส่าห์รอคิดแน่นี่ทรานส์ขึ้นเนี่ยไลฟ์ไว้ยาซะไอ้ห่านี่กล่องเนี่ยไอ้เหล่าเป๋อย่างน้อยก็ลงโลเล็กซ์รี่แบรนด์นี่อยู่ภิแล้วไอ้ตัวกู350 360ไอ้ลูกปอมีไม่ไปတော့เล่นมาตั๊บดิตลอดเล่นมาแล้วแม่เตียวตามเนี่ยเมียเนี่ยนี่ผู้ชายคือว่ามันไม่ไหนแม่เตียวเดี๋ยวผู้ชายคือใครไปหนึ่งไม่ไหนแม่เตียวอ๋อไอ้ชิลล์ป่ะป่ะป่ะไอ้ชิลล์มันไม่ไหนแม่เตียวจะลีเนี่ยยันย้ายด่ายันเลยอ่ะยันย้ายด่าใช่เด็ดที่ว่าลีเปลี่ยนเปลี่ยนเยอะเลยย้ายแค่พอเงี้ยลีสุดยันเลยมาตัวตัวจีนี่เอาไปย้ายแค่ไหนอาจีซงนี่อาจารอตัวลีไม่เอวเลยสก้าวอะไรลงเลยไปเลยไม่ยอดได้ผู้ตัวอะไรสก้าวแน่ๆเลยไม่รู้ความไม่เชื่อไม่ยอดได้ผู้พี่แอนเนี่ยแบบปีนี้เราอเมริกาใช่ไหมชิโร่ใจเด้ตัวอาจารย์เขาเลยตัวเปลี่ยนเจ้าหน้าที่เลยอเมริกาจะคุ้มตัวเสียหุ่นยังกูเชื่อที่ไหนได้ไหมอ่ะแต่กูจะแน่ชิงเด้เนาะลงเลยได้ชิงไม่ได้ฉันใส่กับบ้านเลยส่วนนี้อะไรมีหูโอ้มีบ้านแต่ตาจะมีเหรอเนาะกูแม่เนี่ยสุขภาพยังไม่complain ยังไม่ยอมพิชิตไหนยังไม่เออเจ้ามาเจ้ามาเลยตัวเสียเลยเออเดี๋ยวเดียวกันเสียกว่าแล้วตัวเบี้ยกว่าตัว foreigner ส่วนตัว
အဲပြောရပါတော့အဲသူတို့မားနေလဲမားအမောက်ထောက်မားပြထောက်ကဆရာသမီးပါဇက်ပိတ်လက်ပိုက်ပြီးရိုက်ခံရတယ်ဥစားမျိုးမရှိတော့ပါအခုခေတ်ကလေးအကုန်လုံးလိုပါပဲအဲရိုင်းတာမဟုတ်ဘူးကွာအဲတခါတည်းကျလို့ရှိရင်မမီးကအထင်လွဲပြီးတော့အဲစူတာရိုက်တာရှိရောမောင်လေးနဲ့ရံဖြစ်တယ်ဘူးတခါလေးကျရင်မောင်လေးကလာစလို့ကွာကိုကစိတ်ဆုံးပြီးလှုပ်ထလိုက်တာကွာအဲ့လိုရှိအဲ့ကြလို့ရှိရင်မမီးကနင်ကလေးကိုလှုပ်တယ်ဆိုကိုကအကြီးဆုံးကိုပဲရိုက်တာအဲ့ကြရင်မဟုတ်ဘူးဘလို့ဟိုမှန်တာဆိုရင်တော့ဖြေရှင်းရရမယ်မိဘနဲ့တာသမီးဆိုရင်ဘာလို့လုံးကြီးငင်းခံနေစရာမလုံးလို့ရှာတော့အဲ့လိုတတ်မှတ်ထားတယ်အဲ့လိုခံယူထားတယ်ပေါ့အဲ့ဒါကြောင့်မလို့မှန်တယ်ဆိုရင်မဟုတ်ဘူးဆိုတာအဲ့လိုတိုက်ခံပြန်ပြောမိတာအဲ့လိုမျိုးเนี่ยก็တော့မတည့်တူနေလို့လည်းပြောလို့ရတယ်။အဲမဘလို့လဲဆိုကိုကလည်းဖြစ်ချင်တဲ့စန္ဒာရည်နဲ့သူ့ကိုပြောအဲသူကလည်းလှုပ်လှုပ်နေတော့သိတယ်မလား။အဲလှုပ်လှုပ်တဲ့ချိန်ဆိုတော့နည်းနည်းစောကတ်တယ်လေ။အဲဟာတာမီးနောက်ကအဲ့လိုပေါ့။ဘယ်သူနဲ့မှတော့ပြဿနာတော့မဖြစ်ဘူး။တာမီးနောက်ပဲဖြစ်တယ်ညာ။အဲ့လိုမျိုးလေးတွေပေါ့။စိတ်ဆိုးစိတ်ကောင်းတယ်သူကအချော်ပေးရတယ်။သူပဲချော်။သူ့တော့လေဟိုတာမီးနောက်ရတယ်။ဟုတ်တယ်ဟုတ်တယ်မာမကြီး။တာမီး၃ယောက်ရှိရဲ့။ကျန်ပြဿနာဖြစ်ပြီးရင်တာသမီးတွေကိုပြန်ချော်ရမှာသူမျိုးပါ3ယောက်ဖြစ်တယ်3ယောက်စလုံးရတယ်သူစကားစပြောတာသူကဒီလိုပဲခက်ချီချီပဲဘယ်နှခုဖြစ်ခက်ချီချီပဲသူ့ဘက်ကဟိုလူကြီးကလည်းအဲ့ဒီကနေတတ်တယ်လေနေတတ်တယ်အဲ့လိုမျိုးအဲ့လိုမျိုးခက်အေးအေးပဲတိတ်လဲစကားပြောအိမ်မှာလည်းနှစ်ယောက်တက်တာမီးနှစ်ယောက်တက်နေလို့ရှိရင်လည်းလေသူလည်းသူ့ဘက်ကိုလှုပ်ဆရာကြီးကိုလည်းလှုပ်ပါလှုပ်ဆရာကြီးလည်းလှုပ်ပါတော့အဲ့လိုမျိုးဆိုတော့လေမပြောဖြစ်ဘူးမပြောပြတော့လေနေတတ်တယ်စကားမပြောရလဲဘာဖြစ်အဲ့အချိန်ဆိုရင်တော့စိတ်ဆိုးသွားပြီစိတ်ကောက်သွားပြီဆိုရင်တော့ပုံဆိုးတယ်လုံးဝမျက်နာစုပုတ်ပြီးတော့လေလုံးဝလေသူ့ကိုလည်းကောင်းကောင်းလည်းမကြည့်တော့အဲအဲ့လိုမျိုးပေါ့အဲ့လိုမျက်နာမှာတော့အဲ့လိုတွေရပါသွားတာပေါ့ဒီဘက်ကတော့ဒီမှာပြောရင်ဆက်ရှာအနည်းပြောဘယ်လိုမျိုးလုပ်လဲသူကတော့ဟိုတမီးတော်တော်များများကတော့ပြောကြတာပေါ့နော်တမီးကတော့ထီးလိုပဲပေါ့နော်အဲအဲ့လိုပြောတယ်ပြောကြတယ်ပေါ့နော်ပြောကြတယ်ပေါ့ဆိုတော့အရင်တော့ကတော့သူ့အတွက်တော့ကုန်ခဲ့ရတယ်တော့အများကြီးပေါ့နော်တော့ဘယ်တော့မှကိုပြန်စားရမယ်တော့မသိဘူးပေါ့နော်လောလောဆယ်တော့အခုချိန်ကြီးလည်းကုန်နေတော့မယ်ပေါ့နော်ဆိုတော့လိမ့်ပါတယ်အခုတော့နည်းနည်းလေးလိမ့်ပါလာပြီပေါ့နော်ညီလေအမေစကားကိုလည်းတော်တော်များများလေးတော့နားထောင်လာတယ်ပေါ့နော်အဲအဲ့လိုမျိုးဘာလေးကုန်တာများလေးရတဲ့ကိုယ်ပြရတော့ကောင်းစားချင်ဆုံးအဲ့လိုမျိုးဒီခါလေးကြားလို့ရှိရင်အိမ်မှာရှိပြီးသားတွေကိုတော့မှပြန်မချဘူးသိတယ်မလားအဝတ်တွေကိုလာကြည့်ကြည့်ဘုံတွေဘုံနေတယ်လေအခုလေသူပြားပြောရုံမှာမိုးဆက်ကိုသာမြင်ကြည့်အိမ်မှာ55ဘုံ90ဘုံနေမာရာအိမ်ဘုံနေမာရာအဲ့ဒါကိုလေပြောတာလေတခုခုလိုရဲဆိုရင်ကိုယ်ထဲမှာအရင်ရှာကြည့်ဦးမဟုတ်ဘူးဆိုင်မှာတွေ့တဲ့ဟာရဲ့အတင်းနေအဲ့လိုဝယ်လိုက်တဲ့ဟာကိုယ့်အိမ်မှာရှိတာဟာမျိုးပဲအဲ့လိုမျိုးဖြစ်နေအဲ့လိုမျိုးလေးပေါ့မလို့အဖက်နဲ့အဲ့လိုမဟုတ်ရှာရှာစိတ်ထဲမှာဘလို့လဲဆိုဥပမာအဲ့ဒါလေးလေဟိုမမီးကလေပို့ပို့လို့လို့ဝယ်ထားရှာရှာလေဆိုင်တခုသွားပြီဆိုဒီဟာတခုလည်းဝယ်တာမဟုတ်ဟာဒါလေးလာတယ်ဒါလေးလည်းနောက်တဲ့ကြော်ညာလေးဆိုလိုတော့တယ်ဆိုပြအဲ့လိုအများတန်းဟိုအပေါ်ဝယ်ထားတာလေးရှိရဲ့ဘုံထဲမှာစုတာဒါမဲ့လေဘလို့အဲ့ဒါတခါမှတစမမဝရသေးဘူးเนาะအစ်စ်ပဲဒါပေမဲ့လေပြင်းစီတယ်မှာရိုးသွားတယ်ကျွန်တော်ရိုက်မယ်ရုပ်ရှင်ရိုက်မယ်ဆိုလေအဲ့အစ်စ်ပဲသွားဝယ်ခြင်းလေအဲ့ဘုံတွေကဟာဘလို့မဝရသေးတာဖြစ်ဖြစ်မဝချင်အဲ့လိုအဲ့လိုပြရတာအဲ့တော့အခုတော့ပါပါပြီအန်ဒီကမဝယ်ပြီးတော့မဝယ်ပြီးတော့ဘာဖြစ်လို့ဒီဒီဘုံ20ကြီးအမှန်တော့ပြောလွတ်ပစ်ခြင်းနေရသည်လားအိမ်မှာလေဟိုအိမ်မှာလည်းအလှလည်းမထားရတော့ဘူးသိလားအာသူ့ပစ္စည်းတွေနေပြီးအောက်ထပ်ထပ်လုံးပါလေအကုန်လုံးပြည်ပြီးတော့လေတည်တယ်မှာအဲ့လိုမျိုးဆိုတော့လေဟာတော်တော်စိတ်တူနေဟာတော်ပြီးလို့ညောဘာမွယ်ပြီးတော့ဝယ်ပေးလဲထောက်ဝယ်တာလဲဆိုတော့အမွယ်ဝယ်ပြီးတော့အဲ့ဒါတစ်ခါရင်းပါပဲတစ်ခါသွားဝယ်တော့အနည်းအဲ့လိုစိတ်ပူတတ်တာအနည်းနည်းနည်းအဲ့လိုကြိုလုတ်တတ်တဲ့အခြေရှိတာပေါ့နော်အဲ့လိုဘုရားနာလည်းဆိုတော့အခြေအနေတွေပါလေဆိုတော့အနည်းကဥပမာကိုကဟုတ်တယ်ဟုတ်တယ်အနည်းကလည်းပြောရောဘူးလူတွေမရောဘူးလားလည်းဘူးတာနားလည်းဘူးဆိုတော့ဟိုသမီးကလည်းတယောက်တည်းဆိုတော့သူ့မှာဟိုအန်ဒီကလည်းအဲ့လိုသားသမီးကြီးအကုန်လုံးတူတူပါပဲသားနှစ်ယောက်လုံးကလည်းဒီတူတူပဲမောင်နှမလိုပဲဆက်ဆံနေအမေလိုကြီးကြောက်နေရမယ်လို့မရှိဘူးအာတခုတခုဆိုလို့ရှိရင်အမေကိုပုံပုံလေးလေးပြောအဲ့လိုသားတွေဆိုလည်းတူတူပဲအာသားကဟိုတနေ့ကဆိုလို့ရှိရင်တူတူပဲပေါ့သူပြန်ဖို့ပြန်မလားဟိုတူတူလမ်းမှာနည်းနည်းကိစ္စလေးတခုရှိနေတော့နောက်ကျနေအမေကိုပုံပုံလေးလေးပြောအဲ့လိုမျိုးမဖုံးထားနဲ့အမေကဒီလောက်တော့မှမောင်နှမလိုဟိုပုံပုံလေးလေးနေလို့ရတဲ့အမေမျိုးရှာကြည့်ရောဟုတ်တယ်မလားသူ့ဆိုလည်းအဲ့လိုပဲပေါ့အဲတမီးရတယောက်တည်းဆိုတော့မိန်းကလေးအဖော်မရှိဘူးအန်ဒီကပဲသူ့အဖော်လုပ်ပြရတယ်အဖော်ဆိုတော့သူနဲ့တငယ်ချင်းလိုလည်းဖြစ်တယ်အန်ဒီကိုရိုင်းကလည်းပြပြပွားကြိုက်တယ်အဲ့လိုနေရတာပေါ့နော်ကြိုက်တယ်ဆိုတော့သူ့ကိုလည်းရည်စရာမောစရာပြောပါညာအာမဆူရချင်ရောင်းဆူဆူရချင်ဆိုတော့ဆီလက်ကတော့မရဘူးပေါ့နော်ဆူပြီဆိုတော့အဲ့ဒီကဟုတ်သူတကူကိုစိတ်ဆိုးပြီဆိုဇတိုက်စိတ်ဆိုးတာအဲ့လိုမျိုးဆိုအဲ့တခါကျရင်အပြစ်လို့အောင်နေရတယ်အဲ့သူကဘာကောင်းလဲဆိုတော့အိမ်ရအဖေကအခုချိန်ထိဟိုยีซาเกซาเปียวลงมาเปียวลงมาซะฮาโลไม่อ่ะไอ้หลูမျိုးท้ายบาชิชากองเนี่ยชาอยู่จีนเนี่ยยังอยู่จีนอยู่ซะชาเดี๋ยวนี้บลูไอ้จองเปียวอยู่จีนเป็ดเปียวดิ
အဲ့လိုလေးဟိုရှက်တာလားမသိအဖေဆိုတော့လေရှက်တာလားမသိပြီးအဲ့ဒီကပြောပြလဲမရအောင်အဲ့ဒီရန်နေရှာတခါတည်းသူဝင်သွားရောအဲ့ကိစ္စကိုတိတ်ဟလို့မရအောင်မရရေးစားထားတယ်ဒါဒီအရွယ်ကြီးရောက်လာတော့သူတိတ်မကြားချင်းငငယ်လေးတော့ပူဆိုးတယ်ခုန်ဆက်ရှိငငယ်တော့ဆိုသူ့လို့ပစ္စည်းတော့ယောက်ျားလေးလိုပဲစင်တယ်ပေးသမီးလိုမိန်းကလေးလိုတိတ်မစင်ငငယ်တော့ပူဆိုးတယ်လုံးဝရေးစားတာဒါဖွင့်ပြောလို့မရအခုချိန်ထိတောင်ဖွင့်ပြောလို့မရဘူးငယ်တော့ပုံစိုးဟာငယ်တော့ secret ပြောပြမယ်ကျောင်းမှာအဲသူကယောက်ျားလေးတငယ်ချင်းတွေပါရင်လည်းပေါင်းတင်တာမကြိုက်ဘူးပြီးရင်ယောက်ျားလေးတွေပါလေအိုးရီးစားစကားလိုက်ပြောရလို့ပါလို့ဆိုရင်လည်းရုံးခန်းကိုတိုင်ပေါ့နော်ကို့မလေးတစ်ခါချင်သီလားကို့ကြိုက်တဲ့ကောင်လေးလည်းပါပေါ့နော်ကို့ရီးစားစကားလာပြောရင်လေအဲကောင်လေးတို့ကြိုက်ရတဲ့နဲ့ရုံးခန်းတွေကိုလွှတ်ဟုတ်ကဲ့ဆိုအဲ့လိုမတိုင်လို့ရှိရင်အဖေကသိရင်မလွယ်ဘူးပေါ့ကို့စိတ်ထဲကထင်တာသိတော့မသိပါဘူးဒါပေမဲ့ကို့စိတ်ထဲကမလုံဘူးပေါ့နော်ဟဲ့ငါအဖေကဟိုရီးစားစကားလာပြောတဲ့ကောင်လေးတို့ရုံးခန်းထဲကိုဆရာမနဲ့မတိုင်လို့ရှိရင်ပေါ့နော်ငါ့ကိုစူမလားမသိဘူးဆိုပြီးတော့အဲ့လိုကြိုက်ရတာကြိုက်တဲ့ကောင်လေးပါရတာနဲ့လေရုံးခန်းထဲကိုတစ်ချိန်လုံးလိုရအဲ့လိုမျိုးဖြစ်ဘူးလေအဖေကရှေးရိုးဆန်နေတုံးဝင်လို့ရတာအဲ့လိုဖြစ်မှာပေါ့တုံးဝင်တော့ပြည့်သူရှက်တက်ရှက်တယ်အရန်အဲ့လိုအရန်ရှေးရိုးဆွဲပါမှာပေါ့ရှေးရိုးဆွဲဘယ်လိုလဲစက်တိုင်ရရရှက်တယ်အဲ့လိုမိသားစုနဲ့လည်းရှက်တယ်ဟာအနီးလို့ဆိုလို့စလာပဲပေါ့နော်ဆိုမရဘူးသူကလေတခါလေးကျသူ့ဖွေလေးအပစိုးလေးလိုက်ဆိုတော့ငယ်ငယ်စကြတာတည်ရမှာမရဘူးအဲ့လိုလည်းမစဟာဆိုပတ်ပြေးနေတာတည်ရမှာအဲ့လိုမျိုးလေမတူဘူးပေါ့နော်အန်ဒီနဲ့အန်ဒီမျိုးသားနဲ့အဲ့လိုတက်တက်စီဖြစ်နေတဲ့ခါကြလေဒါမှလည်းအန်ဒီကနားလဲပေးထားလို့တော်သေးတာပေါ့အဖေရောမေရောဒီပုံစံဆိုတော့ကလေးတွေကလေဟိုနေရကျက်ပြီးတော့အမားရွေးနေဖြစ်သွားတတ်တာပေါ့နော်အဲ့လိုလေရှိမမီကဆဲကျော်အတက်မပြည့်သေးဘူးအတက်ငယ်လေးတော့အရန်ပေါ့တက်ငယ်လေးတော့အချိန်လုံးစီကန်းကျက်တာပေါ့နော်စီကန်းကျက်အခုကျတော့သူ့ကိုနားလဲအောင်ရှင်းပြတယ်နားလဲအောင်ပြောပြတယ်ဒါလုံးတင်တယ်မလုံးတင်ဘူးဘယ်လိုနေရမလဲဘယ်လိုဆက်ဆံပြီးပေါင်းဆက်ဆံရရောအကုန်လုံးပါပဲဖြစ်ဖြစ်အခြေရေးကိစ္စအောင်အဲ့လိုမျိုးပေါ့နော်ကိုဆိုလဲကုန်ဖွင့်ပြအဲ့လိုမျိုးပေါ့နော်မာတာမှန်တာဒါမှကိုကသူ့လမ်းကြောင်းပြပေးလို့ရမှာဆိုအဲ့လိုမျိုးဆက်ဆက်ကားရေသူ့ကြီးကကြည့်လိုက်ဖတ်တဲ့အခန်းကြီးမှာမြင်သားရေပါအမတရားရှိတဲ့ပြရကြည့်ရကြည့်ရနော်ရောချီရောကြည့်ရကားရေရတယ်လို့မြင်သားရေပါနဲ့ရတယ်အလုံးမရတယ်အလုံးမပြောဘူးအဲ့ဒါထူးဆန်းတယ်ဟုတ်တယ်ယောက်ျားလေးနဲ့တဝင်းတူရယ်နော်ဒါပေမဲ့လေသူဟုတ်တယ်အမမေးမှသတိရသူရုပ်ရှင်ရှာကားရစီကြည့်တယ်အဲ့လို TV မှာ line နဲ့တမီးပုံစံတာလေးအင်းအင်းရောက်တဲ့ကောင်ကပေါ်တော့ကိုတမီးရေတမီးကားလာနေရဲ့ဘယ် line မှာအဲ့ဒါကွာကြည့်ပြင်ပြောသေးရဲ့ဟဲ့တမီးရေချစ်ချာပြလာတော့တမီးလေးလေဟိုဗာလဲနိုင်ချစ်ခံရကမာလေးဒီနေ့ရောင်ကြတယ်သူကအိမ်သာစေးတဲ့ကမ်းလေးရောက်ပါလေအဲ့လိုလေးအကုန်ကြည့်နေနောက် TV မှာမလာရင်ရုပ်ရှင်ထွက်ပြီးဆိုသူအခွေဝယ်ကြည့်နေပေါ့နော်ဒါပေမဲ့ဟုတ်တယ်အမကမသတိရမင်းသားရင်နဲ့ဖတ်တာကိုရောဟုတ်တယ်တခါမပြောဘူးရောအဲ့ဒါကြာသူအလုပ်ဆိုတာလေနားလည်နေတာဟိုအရင်တော့ပေးမလို့ဘူးပေါ့ရင်တော့လုံးမစားလုံးမဆိုတော့လေသဘောမတူဘူးပေါ့နော်တိတ်ပြီးတော့လေအာအရင်အာမပေးဘူးအဲ့ဒီကြောင့်မလို့တာအဲ့ဒီရတဲ့ကြတော့လေဝါသနာပါတော့တည်ရမှာအာဝါသနာပါတော့ကိုယ်လေးဟဲ့လုံးစီပေါ့အာသူကပြောရင်မင်းတော်တော်ဝါသနာပါလို့လေတင်းကြီးခံတယ်လေငါမလိုက်နိုင်ဘူးလေဘာလို့မလုပ်ပေးနိုင်ဘူးပေါ့နော်ဟုတ်တယ်နော်တကယ်ကိုတကယ်ဝါသနာပါလို့ကိုကလေသူ့နောက်ကိုလေအခုချိန်ကြီးတရက်မှမပြတ်ဘူးဆိုလိုက်တာလိုက်ဖြည့်စည်းပေးတာပေါ့နော်နောက်ချက်လိုက်ပြီးအကုန်လုပ်ပေးတာလေ